ဖိုးအေးဆိုတဲ့ခယူလေးကသူနေတဲ့ရွာရောက်တဲ့အခါမှာသူ့တငယ်ချင်းအပေါင်းဖော်ခယူတွေအကုန်လုံးကိုခေါ်ပြီးတော့ တငယ်ချင်းတို့မြင်းသားစားရင်အညောင်းပြေတယ်လို့ပြောတယ်မင်းတို့မြင်းသားစားကြလား အဲ့ဒီလိုမေးလိုက်တဲ့အခါမှာသူ့တငယ်ချင်းခယူတွေက ဟာစားမယ်ငါတို့တွေစားကြနေ ဒါဆိုငါခိုင်းတဲ့အတိုင်းလုပ်ရမယ်လို့ဖိုးအေးခယူကပြန်ပြောတဲ့ပုံမြင်လေးမစတင်ခင်မှာကျမတို့ရဲ့ My Story Channel လေးကိုလည်း Like and Subscribe လုပ်ထားပေးကြပါမယ်ရှင်တခါတော့ငါဖိုးအေးလို့ခေါ်တဲ့ခယူတကောင်ဟာတောထဲမှာလမ်းလျှောက်ထွက်လာရင်းနဲ့လမ်းခုလက်တနေရာရောက်တဲ့အခါမှာမြင်းတကောင်နဲ့တွေ့တယ်အဲ့ဒီခါမှာမြင်းကပြောတဲ့လှုပ်စီနဲ့တရွရွသွားနေတဲ့ဖိုးအေးကိုကြည့်ပြီးတော့ ဟဲ့ကောင်ဖို့အေးမင်းသွားနေတာကလှုပ်စီနဲ့နှေးလိုက်တာကွာငါ့ကိုကြည်စမ်းဘယ်လောက်မြန်လိုက်တယ်လဲငါ့လူသွားစမ်းမှာမင်းကြည်ရတာအားမရလိုက်တာ ဒီလိုပြောခံလိုက်ရတဲ့ခယူဖိုးအေးလေးကသူ့စိတ်ထဲမှာခံပြင်းပြီးမကြေမနက်ဖြစ်သွားတဲ့ဒါပေမဲ့သူကဘာမှမဖြစ်တဲ့အမူအရာနဲ့မြင်းကိုမော့ကြည့်လိုက်ပြီးတော့ အပူတွေမပြောနဲ့ဟဲ့အောင်မင်းတတိရှင်ငါနဲ့အပြေးပြိုင်မလား နှေးကွေးလွန်းလာတဲ့ခယူလေးကဒီလိုစိန်ခေါ်လိုက်တဲ့ မင်းလူကောင်ကမြန်ငါ့ကိုအပြေးပြိုင်မယ်ဟာကဲဘယ်နည်းပြိုင်ရှင်လဲပြောပြိုင်မယ်နေရပြိုင်မယ်အချိန်မင်းပဲတတ်မှာကွာ မြင်းကြီးကအာရပါရလှောင်ပြောင်ရေမောလိုက်ပြီးတော့စိန်ခုံမှုကိုချက်ချင်းလက်ခံခဲ့တယ်အဲ့ဒီခါမှာခယူဖိုးအေးလေးကသူစင်လာတဲ့ဝင်တွေကိုမြင်းဝင်လာပြီဆိုပြီးတော့စိတ်ထဲမှာအကျဉ်းနဲ့ကြီးကျေနပ်ပြီးတော့ပြိုင်မဲ့နေရပြိုင်မဲ့အချိန်တွေကိုတိတိကျကျသတ်မှတ်ပြီးမြင်းစီကဒီလိုဂရီတစ်ခုတောင်းတဲ့ မင်းနဲ့ငါအပြေးပြိုင်တဲ့အခါတစ်ဖာလုံးလောက်ရောက်တိုင်းမင်းရဲ့ပြိုင်ဘက်ကပြေးနေသလားပြေးမနေဘူးလားဆိုတာကိုသိအောင်လှည့်ကြည့်ပြီးတော့ကိုလူကြီးပြေးတော့လားလို့တယောက်ကိုတယောက်မေးရမယ် ဒါလေးမြန်ကွာရတယ်တဖာလုံးလောက်တောင်မှပဲမင်းငါ့ကိုမှီအောင်ပြေးလိုက်စမ်းပါ ဒီလိုမျိုးမြင်းကြီးကပြန်ပြောလိုက်ပြီးတော့နှစ်ဦးသားလမ်းခွဲသွားကြတော့တာပေါ့ပြိတ္တများစဉ်းစားကြည့်ပါမြင်းနဲ့ခယူအပြေးပြိုင်မယ်ဆိုတာကဒီပြိုင်ပွဲမှာဘယ်သူကနိုင်မယ်ဘယ်သူကရှုံးမယ်ဆိုတာအတိအကျကြီးပဲဟုတ်တယ်မလားဒါပေမဲ့ငယ်ငယ်တုန်းကတို့တွေကြားဘူးခဲ့တဲ့ရုံနဲ့လိုက်အပြေးပြိုင်ပွဲတွေကလို့ပဲအဲ့ဒီထဲမှာလိတ်နိုင်တယ်လို့ဒီမှာလဲနှေးကွေးလွန်လာတဲ့ခယူလေးမနိုင်ဘူးလို့ပြောလို့မရဘူးเนาะခယူကစပြီးတော့စိန်ခေါ်လိုက်တာဆိုတော့သူ့မှာဘာအကြံစီတွေရှိလဲဆိုတာကိုတို့တွေပုံမြင်လေးကိုဆက်နာထောင်ကြည့်အောင်เนาะဒီလိုနဲ့ဖိုးအေးကသူတို့နေတဲ့ခယူရွာကိုရောက်တဲ့အခါမှာသူတငယ်ချင်းအပေါင်းပေါ်ခယူတွေအကုန်လုံးကိုခေါ်စုဝေးလိုက်ပြီးတော့ဒီလိုမျိုးပြောလိုက်တယ် တငယ်ချင်းခီရိုကြီးမြင်းသားစားရင်အညောင်းပြေတယ်လို့ပြောတယ်မင်းတို့မြင်းသားစားကြလားဝေးစားမယ်ငါတို့စားကြတယ်ဟဲ့ဒါဆိုငါခိုင်းတဲ့အတိုင်းလုပ်ရမယ် ဒီလိုပြောလိုက်ပြီးတော့ဖိုးအေးလေးကသူနဲ့အယောင်တူအရွယ်စားတူတဲ့ခယူတွေအကုန်လုံးကိုရွေးထုတ်လိုက်တယ် ကျန်တဲ့ခီရိုတွေကဘာမှမလုပ်ရဘူးငါကလာစားဆိုရင်မင်းတို့အေးဆေးတာလာစားလေအလုံးလုပ်ရမှာကငါနဲ့ဒီမှာအယောင်တူအရွယ်တူတဲ့ဒီခီရိုတွေပဲလုပ်ရမှာငါတို့ဘာလုပ်ရမလဲဖိုးအေးပြောအေးဟုတ်ပြီအပြည့်ပြည့်မွေးနေရောက်တဲ့အခါမှာတစ်ဖာလုံးစီအကွာအဝေးမှာခီရိုတကောင်စီဟာအသင့်ကြိုးဆောင်နေရမယ်အဲ့လိုအစင်းသင်းဖြစ်ဖို့အတွက်ကိုနေမဲ့တစ်ဖာလုံးနေရာတွေကိုအခုကလေးကတကောင်ချင်းစီကြိုးသွားပြီးစောင့်နေကြတော့ ဖိုးအေးလေးကသူ့ရဲ့အပေါင်းဖော်ဖြစ်တဲ့ခယူတွေနဲ့ဒီလိုမျိုးစီစဉ်ထားတာကိုမြင်းကြီးကတော့ဘယ်သိပါမလဲကွယ်ဒီလိုနဲ့အပြည့်ပြိုင်မဲ့နေအပြည့်ပြိုင်မဲ့စမှတ်နေရမှာခယူနဲ့မြင်းဟာစုံကြပြီးတော့ပြိုင်ပွဲကိုစလိုက်ကြပါတော့တယ်ပြိုင်ပွဲစတယ်ဆိုရင်ပဲမြင်းတို့ရဲ့တဘာဝအတိုင်းဒုံဆိုင်ပြီးရှေ့ကဥဆောင်ပြေးတဲ့ခယူဖိုးအေးလေးကတော့အနောက်ကနေတရွရွနဲ့ပေါ့ဒီလိုနဲ့တစ်ဖာလုံးလုံးအကွာဝေးရောက်တဲ့အခါမှာမြင်းကြီးကဂရီပေးထားတဲ့အတိုင်းနောက်ကိုလှည့်ကြည့်လိုက်ပြီးတော့ ကိုလူကြီးပြေးတော့လား အေးပြေးတော့မယ် ခယူဖိုးအေးတင်ပေးထားတဲ့အတိုင်းခယူတစ်တကောင်ကဒီလိုပြန်ဖြေလိုက်တာပေါ့ ငါဒီလောက်မြန်ပြေးနေတာတော့ဒီကောင်ဘယ်ချိန်လိုက်လာတယ်လဲမသိဘူး ဒီလိုမျိုးမြင်းကြီးကစိတ်ထဲမှာရေရွတ်လိုက်တယ်အမှန်တကယ်တော့သူမေးလိုက်တာကဖိုးအေးမဟုတ်ဘဲနဲ့ခယူနောက်တကောင်ဖြစ်နေတာကိုတော့သူဘယ်လိုလုပ်သိပါမလဲကွယ်အဲ့ဒါနဲ့ပဲမြင်းကြီးကခုနကထက်နည်းနည်းပိုအားဆိုင်ပြီးတော့ထပ်ပြေးတယ်နောက်ထပ်တစ်ဖာလုံးလောက်ရောက်တဲ့အခါမှာဒီတစ်ခါတော့ဒီကောင်ပြက်ကြံနေလောက်ပြီးငါနိုင်ပြီဆိုပြီးတော့အထင်နဲ့ပဲဘေးကိုလှည့်ကြည့်လိုက်တဲ့အခါမှာလှုပ်ရွာနဲ့
သွားနေတဲ့ခရုနောက်တစ်ကောင်ကိုတွေ့လိုက်တယ်ဒါကိုလေခရုဖိုးအေးလို့အထင်နဲ့ ကိုလူကြီးပြေးတော့လား အေးပြေးတော့မယ် ဟာမလွယ်ပါလားဟာဒီကောင်ဘလို့ပြေးနေပါလဲ မြင်းကြီးရဲ့စိတ်ထဲမှာတော့ဒီခရုကိုကြည့်ပြီးတော့ထူးဆန်းနေတာပေါ့ဒါပေမဲ့လေသူဟာအပြင်းမြန်တဲ့တတ္တဝါဖြစ်တယ်ဒါကြောင့်မလို့ဒီနှေးကွင်းလုံးလာတဲ့ခရုလေးကိုသူရှုံးဖို့ရာမဖြစ်ဘူးဒါကြောင့်မို့လို့သူဟာထပ်ပြီးတော့ပြေးတယ်အားဆိုင်ပြီးထပ်ပြေးတယ်အဲ့ဒီလိုနဲ့တစ်ဖာလုံးရောက်တိုင်းမှာကိုလူကြီးပြေးတော့မှခရုလေးကလည်းပြေးတော့မယ်ဒီလိုမျိုးထက်ကပြေးတဲ့အခါမှာတော့နောက်ဆုံးမှာမြင်းကြီးကမပြေးနိုင်တော့ဘဲနဲ့အသက်သေဆုံးသွားတော့တာပေါ့ကွယ်အမောဆုပ်ပြီးသေဆုံးသွားတဲ့မြင်းကြီးကိုဖိုးအေးရွာကခရုတငယ်ချင်းတွေအကုန်လုံးကဝိုင်းဝန်းပြီးတော့စားပစ်လိုက်ကြတယ်ဒါကြောင့်မို့လို့ခရုတွေကမြင်းသားစားထားလို့တရွရွနဲ့မရက်မနာသွားနေပြီမယ်မညောင်းကြဘူးလို့ဆိုကြတာပေါ့မြင်းကြီးခမရမှာတော့သူသေဆုံးသွားသည့်တိုင်အောင်သူနဲ့အပြေးပြိုင်နေတာကခရုတကောင်နဲ့လို့ထင်သွားရှာတယ်တကယ်တော့ညံကောင်းလွန်လာတဲ့ဖိုးအေးခရုလေးကတစ်ဖာလုံးစီမှာခရုတကောင်စီကြိုဆောင်နေစီပြီးတော့တကောင်နဲ့လို့ထင်မိနေအောင်မောက်မာလွန်လာတဲ့မြင်းကြီးကိုပညာပေးလိုက်ခြင်းပဲဖြစ်ပါတယ်ဒါကြောင့်တတ္တဝါတိုင်းမှာကြီးသည်ဖြစ်စေငယ်သည်ဖြစ်စေသူ့နေရာနဲ့သူတန်မိုးရှိအသုံးဝင်နေကြတာကြီးပဲမို့လို့အထင်မသေးသင့်ဘူးမနှိမ်ချသင့်ဘူးပြီးတော့ကိုမာနာမကြီးသင့်ဘူးမမောက်မာသင့်ကြောင်းကိုဒီမြင်းနဲ့ခရုအပြေးပြိုင်ပွဲကနေပြီးတော့သင်ခန်းစာပေးလိုက်ပါတယ်ရှင်နောက်ထပ်လည်းပုံမြင်သစ်တွေကိုတင်ပေးသွားအောင်မှာဖြစ်တဲ့အတွက်ကြောင့်မို့လို့ကျမတို့ရဲ့ My Story Channel လေးကို Like and Subscribe လုပ်ထားပေးကြပါအောင်နော်